လွတ်လပ်ကြတဲ့တန်ရောစင်တွေနေဟိုလုံးကလေးကတို့နေအောင်လုံးမှာဆိုင်သူတွေရှိပြီးသားပဲစားကလေးကမင်းမုံရင်ပြီးရောပေါ်ချီရဲ့ခုတော့ချစ်တွေခိုင်မာတွေ့ညီမှာဟိုဆောင်နေလို့ပြောင်းနေတယ်လို့ပဲမင်းပြောင်းလဲဖို့စဉ်းစားရတယ်ကျင်နာသူဘလို့လဲပြောခွေဖြည်းဖြည်းနဲ့ဝေးရမှာစိုးထိန်မိတယ်နောက်ဆုံးဖို့ခံတော့မှဝေဒနာတွေ့တော့